ဘန်တွေနဲ့ပတ်သက်ပြီးထွက်ပေါ်နေတဲ့သတင်းတွေအပေါ်ပြည်သူတွေစိတ်မပူဖို့ဗဟိုဘဏ်ဘက်ကပြောဆိုလိုက်တယ်လို့ဘန်များနဲ့ငွေကြေးဆိုင်ရာဖွံ့ဖြိုးတိုးတက်ရေးကော်မတီဥက္ကဋ္ဌကပြောပါတယ်ဒီသတင်းကိုတော့ဥနေဖြိုးဝင်းကနေပြည်တော်ကနေပေးပို့ထားပါတယ်ရှင်ရတလောသတင်းတွေထွက်ပေါ်နေတဲ့ဘန်ချင်းငွေပြန်ဆက်တဲ့လုပ်ငန်းရှင်တွေကိုအရေးယူမယ်ဆိုတဲ့သတင်းအပါအဝင်ရွှေစင်တုံးအတက်ကြကိုဘလို့ထိန်းချုပ်နေလဲနိုင်ငံခြားချင်းငွေစီမံခံခွဲရေးဥပဒေနဲ့ပတ်သက်ပြီးဘာတွေဆောင်ရွက်နေလဲစတာတွေကိုသိလို့တဲ့အတွက်ပြည်သူ့လွှတ်တော်ဗန်များနဲ့ငွေကြေးဆိုင်ရာဖွံ့ဖြိုးတိုးတက်ရေးကော်မတီကစက်တင်ဘာလ3ရက်နေ့ကဘိုဘန်တာဝန်ရှိသူတွေနဲ့တွားရောက်တွေ့ဆုံမေးမြန်းခဲ့တာမှာအခုလိုပြန်လည်ဖြေဆိုလိုက်တာလို့ဆိုပါရစေ။ဒီပုဂ္ဂလိကဗန်များရဲ့ချင်းငွေပြန်ပတ်သက်ပြီးတဲ့နောက်မှာအခုဒါဒီချင်းငွေပြန်မဆက်တဲ့လူတွေကိုသူတို့ဘက်ကနေအရေးယူမဲ့ကော်မတီလို့ပေါ့နော်။ချင်းငွေချေထားတဲ့သူတွေအရေးယူမယ်လို့ဒီလိုမျိုးဖြစ်နေတဲ့ကိစ္စမှာကျွန်တော်တို့ကနေတော့ဘလို့ဘိုဘန်ဘက်ကဆောင်ရွက်လဲလို့မြည်တဲ့အခါမှာဘိုဘန်ဘက်ကတော့ကျွန်တော်တို့အကုန်လုံးချုပ်ပြီးပြောရင်တော့သူကစိတ်ပူစရာမရှိပါဘူး။ဒါတွေကအပြင်ဘက်မှာထွက်ပေါ်နေတဲ့သတင်းတွေပဲဖြစ်ပါတယ်။အဲ့တော့ပြည်သူလူထုတွေရဲ့ကြားထဲမှာပေါ့နော်ထွက်ပေါ်လာတဲ့သတင်းတွေရဲ့အပေါ်မှာဟိုပေါ်တော့ဒါထိအောင်ထင်မှဖြစ်နေတဲ့ကိစ္စပဲဖြစ်တယ်။အဲ့တော့ဘိုဘန်ဘက်ကလည်းဒါကိုထိန်းချုပ်တက်မှတ်ပြီးတော့နေတယ်။အဲ့ဒီတော့ကြောင့်မလို့မဆိုးပြည်သူလူထုတွေကိုအပြင်မှာဖြစ်နေတဲ့သတင်းတွေရနောက်ကပြည်သူလူထုတွေဆိုရင်ပူပါမှုတွေနောက်ပြည်သူလူထုတွေကြားနေရတဲ့ဟာတွေကဒါတွေကမဖြစ်နိုင်ပါဘူး။အဲ့ဒီတော့ကြောင့်ဘိုဘန်အနေနဲ့တော့အများကြီးထိန်းချုပ်နေပြီးပြည်သူလူထုတွေစိတ်ချမ်းသာတာနဲ့နေပါသူတို့ဘက်ကနေပြောပြရရှင်ရင်ဘောဘလို့ဘလို့ကောင်ပြောစရာရှိရင်ဟိုချင်းညာစရာရှိရင်အတီးပေးစရာရှိရင်ဘိုဘန်ဘက်ကနေပြီးတော့မမတာကိုချက်ချက်မမနဲ့ဆောင်ရွက်ပါမယ်လို့ဒီလိုလေးကျွန်တော်တို့ပြောပါတာရှိပါတယ်။အခုလို့ဘိုဘန်နဲ့တွဲဆုံတာမှာလက်ရှိနှုတ်ထွက်စာတင်ထားတယ်လို့သတင်းတွေထွက်ပေါ်နေတဲ့ဒုတိယဥက္ကဋ္ဌဦးစိုးသိန်းရဲ့ပါဝင်ဘိုဘန်ဥက္ကဋ္ဌဒုတိယဥက္ကဋ္ဌတွေနဲ့တာဝန်ရှိသူတွေပါဝင်တယ်လို့ကော်မတီဥက္ကဋ္ဌကပြောပါတယ်။ဒါအပြင်ရွှေဈေးအတက်ကျဖြစ်နေတာတွေဟာကမ္ဘာရွှေဈေးအတိုင်းပြောင်းလဲနေတာဖြစ်ပြီးသူတို့အနေနဲ့ထိန်းချောင်းမှုအပိုင်းမှာအများကြီးမလုပ်နိုင်ပေမဲ့စီကစားသူတွေကိုအရေးယူနိုင်မဲ့အချက်တွေကိုနိုင်ငံခြားချင်းငွေစီမံခန့်ခွဲမှုဥပဒေမှာထည့်သွင်းရေးဆွဲဖို့ဆောင်ရွက်နေတယ်လို့လည်းဘိုဘန်ကပြန်လည်ဖြေဆိုခဲ့တယ်လို့ဆိုပါတယ်။အခုဒါမဲ့လို့မို့ကျွန်တော်တို့ဒီလိုလူတွေအရေးယူနိုင်ဖို့ရဆိုတော့ဒီအပိအမဲလော်ထဲမှာပေါ့နော်အပိအမဲလော်ထဲမှာတော့ကျွန်တော်တို့ဒါတိတိကျကျမပါတဲ့အခါကျတော့ကျွန်တော်တို့အခုကတော့ဘယ်လိုဖောက်ပြရင်ဘယ်လိုအရေးယူမလဲ။နောက်ဘယ်လိုဖောက်ပြတယ်ဆိုတော့ဘယ်လိုလုပ်ငန်းတွေတော့မဆောင်ရရဘူး။ဘယ်လိုလုပ်ငန်းတွေတော့ဆောင်ရရမယ်ဆိုတော့တိကျတယ်ပေါ့ဥပဒေပုံမှန်ကန့်သက်ချက်တန်းချက်တွေပါနိုင်ဖို့ရတော့ကျွန်တော်တို့ဒီဥပဒေမှာတော့ဒါတွေဆက်ထည့်သွင်းရေးဆွဲဖို့ရတော့ကျွန်တော်တို့ပြောရခါမှာသူတို့ကတော့ဒါကို IMF နဲ့ပေါ့နော်သူတို့နဲ့ဆွေးနွေးပြီးညှိနှိုင်းပြီးတော့မှဆောင်ရွက်နေပါတယ်။ဒီနေ့ကုန်ခင်မှာပဲတို့ဒီဥပဒေကိုလွတ်တော်တင်နိုင်ဖို့ရတော့သူတို့ကြိုးစားပါမယ်လို့ကျွန်တော်တို့ဒီလိုပြောလိုက်တာရှိပါတယ်။ဘိုဘန်အနေနဲ့လက်ရှိဘန်လုပ်ငန်းတွေနဲ့လုပ်ငန်းရှင်တွေကြားညှိနှိုင်းဆောင်ရွက်သွားမှာဖြစ်တယ်လို့ဘန်တို့ရဲ့နောက်ဆုံးအားထားရာ Center of Less Resource အဖြစ်ဘန်တို့ရဲ့လိုအပ်ချက်တွေရှိခဲ့ရင်ပြေဝစွာကူညီထောက်ပံ့သွားမှာဖြစ်တဲ့အတွက်ပြည်သူတွေအနေနဲ့ဘန်လုပ်ငန်းတွေနဲ့ပတ်သက်ပြီးစိုးရိမ်မှုမရှိကြဘူးပြီးခဲ့တဲ့ရက်ပိုင်းကထုတ်ပြန်ထားပါတယ်ကျွန်တော်နေပြုံးဝင်ပါ